င်းနိုင်ငံမှာအထောက်အထားမဲ့မြန်မာလူသားတွေဆက်လက်နေထိုင်အလုပ်လုပ်ကံကွင်းရရှိဖို့အတွက်နိုင်ငံသားစီစဉ်ဖို့နဲ့နိုင်ငံကူးလက်မှတ်ထုတ်ယူဖို့လာရောက်ဆောင်ရွက်ဖို့နှဲပါနေရကြောင်းလုပ်ငန်းခွင်တွေကိုတွားရောက်ပြီးအချက်အလက်ကောက်ယူမှုတွေကိုအခမဲ့လုံဆောင်ပေးသွားမယ်လို့သိရပါတယ်။ထိုင်းဆိုရကလည်းထိုင်းနိုင်ငံမှာလာရောက်အလုပ်လုပ်ကံနေတဲ့မြန်မာလူသားတွေအပါအဝင်တရားမဝင်အလုပ်သမားတွေအတွက်ယာယီနေထိုင်အလုပ်လုပ်ကံကွင်းလက်မှတ်ထုတ်ပေးခဲ့ရာအဲ့ဒီလက်မှတ်ဟာ2018ခုနှစ်မတ်လ31ရက်နေ့မှာတက်တန်းကုန်ဆုံးမှဖြစ်ပါတယ်။တက်တန်းမကုန်ဆုံးမီအချိန်မှာမြန်မာလူသားတွေအနေနဲ့နေထိုင်ခွင့်အထောက်အထားတွေထုတ်ပေးနိုင်မှုမြန်မာနိုင်ငံသားစီစဉ်မှုကိုအချိန်မီလှုံ့ဆော်ရမှာဖြစ်တယ်လို့အလို့သမားအလို့အကိုင်းနဲ့လူမှုဖွံ့ဖြိုးရေးဝန်ကြီးဌာနကဇွန်လ28ရက်နေ့ကသတင်းထုတ်ပြန်လိုက်ပါတယ်။မြန်မာလူသားတွေအတွက်မြန်မာအစိုးရကထိုင်းနိုင်ငံဆိုင်ရာမြန်မာတန်ယုံမှနိုင်ငံသားစီစဉ်ပြီးတာမန်နိုင်ငံကူးလက်မှတ်တွေဆောင်ရွက်ပေးနေပေမဲ့မြန်မာလူသားတွေအနေနဲ့ဘန်ကောက်ကိုလာရောက်ဖို့ခရီးကွာဝေးလွန်းတာထိုင်းရဲတွေဖမ်းဆီးမှာကိုကြောက်ရွံ့တာနဲ့ခရီးစရိတ်များပြားတာအလို့ရှင်ကခွင့်မပေးတာတွေကြောင့်နိုင်ငံသားစီစဉ်ဖို့နဲ့နိုင်ငံကူးလက်မှတ်ထုတ်ယူဖို့လာရောက်ဆောင်ရွက်မှုနှဲပါနေတယ်လို့ထုတ်ပြန်ကြမှာပါဝင်ပါတယ်။မြန်မာလူသားတွေအတွက်အထောက်အထားတွေလှူဆောင်ပေးဖို့အချက်အလက်တွေကောက်ယူမယ့်အဖွဲ့21ဖွဲ့နဲ့ဒေသအလိုက်ကြီးကြပ်ရေးအဖွဲ့9ဖွဲ့တို့ကိုတာဝန်ပေးရထားတာဖြစ်ပါတယ်။ကောက်ယူထားတဲ့အချက်အလက်တွေကိုမြန်မာနိုင်ငံမှာရှိတဲ့ပြည်ထောင်စုဝန်ကြီးဌာနနဲ့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနတွေကိုပေးပို့စီစစ်သွားမှာဖြစ်တယ်လို့သိရပါတယ်။ဒီလိုစစ်စစ်တဲ့တဲ့ကအချက်အလက်ပြည့်စုံအောင်မြင်သူတွေကိုတာမန်နိုင်ငံကူးလက်မှတ်ထုတ်ပေးသွားမှာဖြစ်တယ်လို့ထုတ်ပြန်ကြမှာပါဝင်ပါတယ်။